ခုခေါ်တဲ့ညောင်ကြောက်ယောဂါဟာဒီကနေ့ခေတ်ကာလတက္ကပါလုံးကစောင့်ကြည့်လေ့လာနေရတဲ့ယောဂဖြစ်ပါတယ်။ကမ္ဘာမှာကြာကြာပြန့်ပြန့်ကူးစက်မသွားဖို့အလေးထားစောင့်ကြည့်နေရတဲ့ဒီယောဂနဲ့ပတ်သက်ပြီးလူတူးချင်းရဲ့အလေးခေပြုမှုကလည်းအရေးပါလာပါတယ်။ဒါကြောင့်ဒီယောဂကူးစက်မခံရအောင်ဘယ်လိုကာကွယ်ရမလဲ။ကူးစက်မှုဖြစ်ပွားလာပါကမမှန်ကန်ကန်ဘယ်လိုကူးစက်မှုတွေကိုခံယူရမလဲဆိ
ညောင်ကြောင်ယောဂပိုးကူးဆက်နိုင်တဲ့နည်းလမ်းတွေကတော့ယောဂပိုးရှိသူတွေလိန်ဆက်ဆန္ဒကနေတဆင့်ကူးဆက်တာယောဂပိုးရှိသူတွေအရေပြားခြင်းထိတွေ့တာနန်းတာပွေဖက်တာတွေကနေတဆင့်ကူးဆက်တာယောဂပိုးရှိသူနဲ့ညနေချင်းဆိုင်အနီးကပ်တွေ့ဆုံတာကနေတဆင့်ကူးဆက်တာယောဂပိုးရှိသူရဲ့အနာတွေအညစ်အကြေးတွေနဲ့တိုက်ရိုက်ထိတွေ့မိရာကနေတဆင့်ကူးဆက်တာယောဂပိုးတွေကက်တင်ကြံနေတဲ့အသုံးဆောင်ပစ္စည်းတွေညနေပြင်းတွေကိုလက်နဲ့ကင်တွေထိတွေ့တာကတဆင့်ကူးဆက်တာမတန်ရှင်းတဲ့ဆေးထိုးအပ်နဲ့ဆေးရုံသုံးပစ္စည်းတွေကတဆင့်ကူးဆက်တာအမ်ပေါ်ဗိုင်းရပ်စ်ပိုးကူးဆက်ခံရတဲ့တိရစ္ဆာန်တွေနဲ့တိုက်ရိုက်ထိတွေ့မိရာကနေတဆင့်ကူးဆက်တာမိခင်ကခလေးကိုကိုဝင်ဆောင်စဉ်မွေးဖွားစဉ်နဲ့မွေးဖွားပြီးနောက်မှာကူးဆက်တာစတဲ့နီလန်းတွေကနေတဆင့်ကူးဆက်ခံရနိုင်ပါတယ်ကူးဆက်ခံရမှုလက္ခဏာများယောဂပိုးစတင်ဝင်ရောက်ပြီးတရက်ကနေ21ရက်အတွင်းယောဂလက္ခဏာကစတင်ဖြစ်ပေါ်နိုင်ပါတယ်လက္ခဏာတွေကတော့မျက်နှာပါးစပ်လက်ခြေထောက်ခန္ဓာကိုယ်စအိုဝင်းစဉ်နဲ့လိမ့်အင်္ဂါတွေမှာအနီကွက်တွေထွက်တာအရေးကြီးဖူးတွေပေါက်တာဖြာတာအတိတ်ရောင်ရတာလေချောင်းနာတာခေါင်းကြိုက်တာကြွက်သားများနာကျင်တာကြောက်အောင်နာနေမောပန်းနွမ်းနယ်တာတွေဖြစ်ပါတယ်ဘလို့ကောက်ဝဲမလဲယောက်ျောက်ယောဂလက္ခဏာခံစားနေရသူနဲ့အရေးပြားခြင်းထိတွေ့တာမျက်နှာချင်းဆိုင်အနီးကပ်ထိတွေ့တာလိမ့်မိုင်းဆိုင်ရာထိတွေ့ဆက်ဆံတာတွေကိုရှောင်ကျင်ဖို့လိုအပ်သလိုအနီးကပ်ထိတွေ့မှုကိုရှောင်လွှဲလို့မရရင်လေလက်အိတ်ဝတ်စင်နာနှာခေါင်းဆိုင် mask ကိုတက်စင်နာမျိုးကိုလုပ်ဖို့လိုအပ်ပါတယ်။တန်လျောက်ယောဂလက္ခဏာခံစားနေရသူရဲ့အသုံးဆောင်ပစ္စည်းတွေကိုကင်တွဲရမှာလေ။လက်အိတ်ဝတ်စင်နာနဲ့နှာခေါင်းဆိုင် mask ကိုတက်စင်နာကိုပြုလုပ်ဖို့လိုအပ်ပါတယ်။လက်ကိုဆက်ပြာနဲ့ရှေ့ဒါမှမဟုတ်အယ်ကိုဟောအနည်းဆုံး60ရာခိုင်နှုန်းပါဝင်တဲ့လက်တန်ဆေးရည်ကိုအသုံးပြုပြီးတော့စနစ်တကျဆေးကြောမှုနဲ့လက်မဆေးပဲပါးစပ်နှာခေါင်းနဲ့မျက်လုံးတွေကိုကင်တွဲတာတွေကိုမပြုလုပ်ဖို့လည်းလိုအပ်ပါတယ်။တကောရေးတန်ရှင်းရေးနဲ့ပတ်ဝန်းကျင်တန်ရှင်းရေးကောင်းမွန်စေဖို့ဆောင်ရွက်ထားရမှာဖြစ်ပြီးတော့နှာချေချောင်းဆိုးတဲ့အခါမှာလည်းလက်ကင်ဘွားဒါမှမဟုတ်တထောင်ကွေးနဲ့လုံကျုံစွာဖုံးအုပ်ထားဖို့လည်းလိုအပ်ပါတယ်။အသုံးဆောင်ပစ္စည်းတွေအယက်ခင်ညနေတုပ်ဘွားအဝတ်ထည်စတဲ့အရာတွေကိုလည်းရေးစက်ပြာနဲ့စနစ်တကျရှော့ဖို့ပြီးတော့အသုံးပြုသင့်ပါတယ်။တလိုင်းဆန်တွေကိုအကာအကွယ်မပါဘဲနဲ့မထိတွေ့ဖို့နဲ့အသားတွေကိုကြက်အောင်ချက်ပြုတ်စားဖို့လည်းလိုအပ်ပါတယ်။ယောက်ျောင်းယောဂလူနာနဲ့အနိကထိတွေ့ခဲ့တာဒါမှမဟုတ်ယောဂတန်တရားလက္ခဏာတွေကိုခံစားနေရမယ်ဆိုရင်လည်းနိစ္စယဇမ္မာယိဌာနကိုအမြန်ဆုံးသွားရောက်ပြီးလိုအပ်တဲ့စစ်ဆေးဆက်သွက်မှုနဲ့ကုသမှုတွေကိုခံယူဖို့လည်းလိုအပ်ပါတယ်။ကြောက်ကျင်းယောဂကာကွယ်ဆေးတော်တော်များများကယောက်ျောင်းယောဂကူးစက်မှုကနေတစိုက်တတေသကာကွယ်မှုပေးနိုင်ပါတယ်။ကြောက်ကျင်းယောဂကိုကာကွယ်ဖို့အတွက်ထုတ်လုပ်ထားတဲ့ကာကွယ်ဆေးအသစ်တစ်မျိုးဟာယောက်ျောင်းယောဂကူးစက်တာကနေကာကွယ်ဖို့2019ခုနှစ်မှာခွင့်ပြုချက်ရရှိထားပေမဲ့လည်းတကမ္ဘာလုံးအတိုင်းအတာအနေနဲ့တွင်တွင်ကျက်ကျက်အသုံးမပြုနိုင်သေးပါဘူး။ယောဂပိုတွေ့ရှိရာနိုင်ငံတွေကလည်းပြန်လည်ဝင်ရောက်လာသူတွေအနေနဲ့မျောက်ကြောင်ယောဂလက္ခဏာတွေပြလာပြီးတော့ဖြစ်ပွားလာမယ်ဆိုရင်တော့ကျန်းမာရေးဌာနကိုချက်ချင်းသတင်းပေးပို့ပြီးကုသမှုခံယူဖို့လိုအပ်ပါတယ်။အခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာတွေကိုတော့ကျန်းမာရေးအဖွဲ့အစည်းတွေရဲ့တတိပေးချက်တွေကနေတဆင့်ပြန်လည်ထုတ်နှုတ်တင်ဆက်ပေးခဲ့တာပဲဖြစ်ပါရဲ့ရှင်။